ဟနီဝဲချစ်သူတို့ရဲ့မင်္ဂလာပါအခုလိုပွဲတဲ့နေရာတွေရောက်ရှိလာပြီဖြစ်တာကြောင့်ဘုလောင်အဆက်မှုတန်ကနေပုံကွယ်ဖို့ဆိုရင်အဲကွန်တစ်မျိုးတည်းနဲ့မလုံလောက်တော့ပါဘူးเนาะဒါဆိုရင်အဲကွန်လေဗယ်8တက်ကိုရရှိပြီကျွန်မအင်းနဲ့လည်းညီညွတ်တဲ့မိယာဆမှုမှာ80%ရာခိုင်နှုန်းအထိတက်တာစင်နိုင်တဲ့ဝေါ်နံပါတ်1အမေရိကန်ဘရန်ဖြစ်တဲ့ဟနီဝဲအက်ကူလာကိုကစတမာများရဲ့တောင်းဆိုမှ